အလုံးမင်းမင်္ဂလာပါဒီနေ့ကျွန်တော်ဟော messenger တို့ whatsapp တို့မှာပေါ့နော်တစ်ဖက်လူကရေးပြီးဖြတ်လိုက်တဲ့အခါမှာကိုကဖတ်လို့မရဘဲနဲ့ unseen ဆိုပြီးဖြစ်နေတဲ့စာကိုကိုကဖတ်လို့ရတဲ့နေ့လေကျွန်တော်ပြပချင်းပါတယ်ဒီအကြောင်းအရာတိပိတူရှိလူမတိတဲ့လူတွေအတွက်ရေးပြပါတယ်အဲ့တော့ဒီဥစ္စာကိုပထမဆုံးကျွန်တော်တို့ဒီ play store ထဲမှာ unseen messenger ဒီမှာရေးလိုက်ပါအဲ့ခင်ချိန်ကြရင်သူကပေါ်လာပါလိမ့်မယ်အဲ့တော့ဒီ application ကfree ဖြစ်ပါတယ် MBL တက်လေးရှိပါတယ်အဲ့တော့ဒီဥစ္စာအရန်ကိုအတုံးသိပါတယ်တပတ်လူက messenger တို့မှာစာရေးတဲ့ခါမှာသူဖြစ်ပြတဲ့စာကိုလည်းကိုဖတ်လို့ရတယ်လို့ကိုက messenger မှာဝင်လိုက်ရင်ကိုဖတ်ပြီဆိုတာသူသိတယ်ဒါပေမဲ့ဒီထက်ကနေဝင်ကြည့်ရင်ကိုအဲ့စာဖတ်ပြတယ်ဆိုတာသူမတိလိုက်ပါဘူးအဲ့လိုမျိုးပေါ့နော်အဲ့တော့ကျွန်တော်တို့ insert လုပ်ပြီးမှအထည်ကိုဝင်တဲ့ခါမှာကျွန်တော်ဖုန်းထဲမှာထည့်သွင်းခွင့်ပေါ့နော်အတုံးပြုခွင့်တောင်းပါလိုက်မယ်အဲ့တော့ကိုကလက်ခံပေးရမှာပေါ့နော်အဲ့ထဲမှာအဲဖုန်းထဲမှာလက်ခံပေးလိုက်ပါပြီးရင်နောက်တစ်ခါကိုယ့်ရဲ့ဒီဖုန်းမီဒီယာအသုံးပြုခွင့်ပေါ့နော်ကင်မရာတို့ဘာလို့ပေါ့နော်အဲ့ဒါကိုလည်းကိုကလက်ခံပေးရမှာဖြစ်ပါတယ်ဒါကတော့ software တွင်တိုင်းအဲဒါအမြဲတမ်းကိုကခွင့်ပြုပေးရမယ့်အရာတစ်ခုဖြစ်ပါတယ်ဒီတစ်ခါမှာကျွန်တော်တို့ဒီမှာ software ထဲကိုရောက်သွားပြီအဲ့ဒီမှာကိုကြိုက်တာရွေးလို့ရပါတယ်အကုန်လုံးကြိုက်လာပေါ့နော်အကုန်လုံးထည့်ရ message တွေကြိုက်လာဒါမှမဟုတ်ဖုတ်ထည့်ရပဲကြိုက်လာအဲ့ဒါကိုရွေးချယ်လို့ရပါတယ်ပြီးတဲ့အခါမှာကိုမှ click ပြီးမှအမှ continue နှိပ်မယ်ပြီးရင် update ဆိုရဲပေါ်လာလိမ့်မယ်အဲ့ဒါကိုနှိပ်ပေးလိုက်ပါပြီးရင်ရပါပြီအဲ့တော့ကျွန်တော်စမ်းကြည့်ရအောင်ဟာတစ်ဖက်လူရဲ့ဖုန်းပေါ့နော်ဒါတစ်ဖက်လူကကျွန်တော်ကိုစာရေးပို့လိုက်မယ်ဟောရေးလိုက်ပြီရေးလိုက်ပြီမှာWhat are you doing? ဆိုမှကြည့်လိုက်တယ်။မင်းဘာလုပ်နေလဲဆိုပြီးကြည့်လိုက်ပြီ။အဲပို့လိုက်ပါပြီ။ပြီးရင်ပြန်ဖြတ်လိုက်ပါမယ်။ပြီးရင်ပြန်ဖြတ်လိုက်ပါပြီ။ဟိုတစ်ဖက်လူမမြင်အောင်ဖြတ်လိုက်တာဖြစ်ပါတယ်။ unseen နဲ့ဖြတ်လိုက်တာဖြစ်ပါတယ်။အာဖြတ်လိုက်ပြီ။ဟုတ်ပြီ။အဲ့တော့ကျွန်တော်တို့ဟိုဖြတ်လိုက်ပြီဆိုတော့ကျွန်တော်တော့ကြည့်ရအောင်ကျွန်တော်ပဲ။အဲကျွန်တော်ဝင်ကြည့်လိုက်ပြီ။နောက်သူပို့လိုက်တာသူဟုတ်တယ်။ဒီလိုကြည့်လိုက်။အဲကျွန်တော်မမြင်ရဘူး။ဖက်လို့ဖက်လိုက်ပြီနော်ကျွန်တော်ဖက်လို့မရတော့ဘူးသူဘာရေးထားမှန်းကျွန်တော်မသိဘူးကဲဆိုကောင်းပြီခုနကကျွန်တော်တို့ install လုပ်ထားတဲ့ application တွေကိုပြန်သွားကြည့်ရအောင်ဒီမှာတွေ့ပြီခုနကသူဖက်လိုက်တဲ့ဟာကျွန်တော်ဖက်လို့ရပါပြီကျွန်တော်ဖက်လို့ရပါပြီအဲ့တော့နောက်ထပ် setting change တွေဆိုရင်ကျွန်တော်တို့ဒီအပေါ်ညာဘက် setting မှာနှိပ်လိုက်ပါပြီးရင်သူကအထဲမှာ setting change လုပ်ရပါတယ်ကိုက base software ကိုဟိုအထဲကစာဝင်ချင်တယ်လဲပေါ့ဒီနားမှာကျွန်တော်တို့အလုံး change လုပ်ရပါတယ်အားလုံးအသိပေးကြပါစေကျွန်တော်ရဲ့ YouTube channel မှာလည်း subscribe နဲ့ပေးပို့ရတဲ့မိတ်ဆွေများအားလုံးကိုတောင်းဆိုချင်ပါတယ်ကျွန်တော်နောက်မြောက်မှာ video ဆက်ပြီးတင်သွားပေးမှာဖြစ်ပါတယ်